အားလုံးပဲမင်္ဂလာပါမြန်မာဒီဇိုင်း channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ကတော့လွင်တာပါဒီနေ့မှာကျွန်တော်တို့ graphic designer တွေအတွက်ထုတ်လုပ်ထားတဲ့ game တွေရှိတယ်ဆိုတာကိုပြပြပြပါဖြစ်ပါတယ်ဘယ် game တွေရှိတယ်ဆိုတာကို video လေးမှာကျွန်တော်တို့ဆက်ကြည့်လိုက်ရအောင်ပထမဆုံး game ကစကားလုံးတွေကိုတစ်လုံးနဲ့တစ်လုံးကြားကျွန်တော်တို့တွေအကွာဝေးကိုချိန်ဆပေးရတဲ့ game ပါဒီ game မှာသူကစကားလုံးတွေကိုညီလောက်မဲ့အနေထားကိုထားပြီးတော့ချိန်ဆပေးရမှာပါပြီးရင်ကျွန်တော်တို့မှတ်ဘယ်လောက်ရလဲဆိုတာကိုပြန်ကြည့်လို့ရပါတယ်ဒါဆိုရင်စကားလုံးမှာညီသွားပါပြီကျွန်တော်တို့ရတဲ့အမှတ်ကအောက်မှာပါအကယ်၍ကိုချိန်တိုင်းတဲ့စာလုံးတစ်လုံးနဲ့တစ်လုံးကြားအကွာအဝေးကမညီဘူးကျွန်တော်တို့ရတဲ့အမှတ်ကဒီလောက်ပဲရှိတယ်ဆိုရင်ကျွန်တော်တို့ဘာကြောင့်မှားနေလဲဆိုတာကိုပြန်ကြည့်လို့ရပါသေးတယ်ဒီအထာကအောက်က solution ဆိုတဲ့ဟာလေးကိုနှိပ်ရင်သူဘာမှားနေလဲဆိုတာကိုပြန်ပြီးပြသပေးမှာပါမှားနေတယ်ဆိုတာထက်သူ့စကားလုံးရဲ့အကွာအဝေးအမှန်ကိုပြပေးမှာဖြစ်ပါတယ်ဒါကအောက်က your spacing ဆိုတာကကျွန်တော်တို့ချိန်လိုက်တဲ့စကားလုံးအကွာအဝေးပါဒီနှစ်ခုကိုဒီလိုမျိုးရှင်းကြည့်ရင်ကျွန်တော်တို့ဘာတွေလိုအပ်နေလဲဆိုတာကိုလေ့လာလို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နောက်တစ်ခုကိုသွားကြရအောင်ဒီမှာဆိုရင် HOL အလယ်မှာတအားကြီးအကွာအဝေးကဟနေပါတယ်ဒီ A နဲ့အနောက်ဆုံးစကားလုံး Y နဲ့ကကြတော့တအားကြီးကတ်နေပါတယ်ဒီစကားလုံးကိုကျွန်တော်တို့ချိန်ပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ချိန်တဲ့အကွာဝေးကမှန်ပါပြီကျွန်တော်ရဲ့ရမှတ်ကအောက်က100ပြည့်ပါတယ်ဒါဆိုရင်ကျွန်တော်တို့နောက်ထပ် game တစ်ခုကိုဆက်သွားကြရအောင်ဒုတိယ game က color dot method လို့ခေါ်ပါတယ်သူက color တွေရဲ့အခြေခံသဘောတရားနဲ့ပတ်သက်ပြီးတော့ color တွေကိုကျွန်တော်တို့ချိန်ညှိပေးရမှာပါဒီမှာကျွန်တော်တို့က before you start တင်မစခင်မှာကျွန်တော်တို့ပုံမှန် color မြင်နေကြလူလားဒါမှမဟုတ်ရင် color bright ဖြစ်နေတဲ့လူလားဆိုပြီးတော့နှစ်မျိုးရွေးချယ်လို့ရပါသေးတယ်ဒါဆိုရင်ကျွန်တော်တို့ game ကိုစမ်းဆော့ကြည့်လိုက်ရအောင်စမ်းဆော့ကြည့်မှဆိုရင်သူ့ရဲ့ color pass to start ကိုနှိပ်ပြီးတော့ game ကိုဆော့နိုင်ပါပြီပထမဆုံးကျွန်တော်တို့ who နဲ့စမှာပါနော်သူပေးတဲ့ timer အတိုင်းကိုကျွန်တော်တို့မပြည့်ခင်မှာကျွန်တော်တို့ color ကိုရအောင်ချိန်ညှိပေးရမှာဖြစ်ပါတယ်ကျွန်တော်ချိန်တဲ့အရောင်ကမှန်တဲ့အတွက်သူက perfect ပြပေးမှာပါတကယ်လို့ကျွန်တော်ချိန်တဲ့အရောင်ကတလွဲဖြစ်သွားပြီဆိုရင်သူကပူအားပြပေးမှာပါကျွန်တော်တို့ရမှတ်ကိုဒီအောက်ပေါ်မှာရှိတဲ့တုံးလေးတွေကိုကြည့်ပြီးတော့ခွဲခြားလို့ရပါတယ်ကျွန်တော်တို့ကတအားမှန်သွားပြီဆိုရင်တုံးကအစိမ်းရောင်ဖြစ်မယ်မှားနေတယ်ဆိုရင်အနီရောင်ဖြစ်မယ်အရောင်တွေနဲ့သူကသတ်မှတ်ပြီးတော့အနိုင်ရှုံးကိုသတ်မှတ်ပေးရပါတယ်ဟူးဆိုရယ်ပထမဟူးဆိုရယ် state ကိုပြီးသွားပြီဆိုရင်နောက်ထပ် saturation state ကိုသွားပါမယ်ဂိမ်းကပို့ပြီးတဖြည်းဖြည်းခက်လာတာကိုကျွန်တော်တို့ဒီမှာတွေ့ရှိရမှာပါ saturation state မှာကျွန်တော်တို့ရတာတဲ့ရလဒ်တွေကလုံးဝကောင်းသွားပြီဆိုရင်သူက saturation state ကိုအပေါ်မှာအစိမ်းရောင်ဘားတန်းလေးဖြုတ်သွားပါတယ်ပထမကျွန်တော်တို့ရဲ့ဦးဆိုတဲ့ state မှာရလဒ်တွေကတဝက်လောက်ကောင်းပြီးတော့တဝက်လောက်မကောင်းဘူးဆိုရင်သူကလိမ္မော်ရောင်အနေနဲ့ပြပေးပါတယ်ဒီမှာ complementary ဆိုတဲ့နောက်ထပ် state ပါဒီ state မှာကျတော့သူကဝန်းကာလာနဲ့ကိုးကာလာဆိုပြီးတော့နှစ်ခုကိုရှာဖွေရမှာပါကျွန်တော်ကဒီမှာဗီဒီယိုအစမ်းပြတာဖြစ်တဲ့အတွက် game ကိုဒီလိုပဲမြန်ဆော့လိုက်ပါမယ်ဘာဖြစ်လို့ကျွန်တော်နောက်ထပ် game ပြီးသွားတဲ့ခါကျပြောစရာလေးရှိလို့ပါဒီမှာဆိုရင်ကျွန်တော်တို့ complementary state မှာကိုဆော့လိုက်တဲ့ရွေးချယ်မှုတွေကတစ်ခုမှမှန်ကန်တာဖြစ်တဲ့အတွက်သူကအနီရောင်ကိုပြပေးမှာဖြစ်ပါတယ်ဒါဆိုရင်ပြီးသွားရင်ကျွန်တော်တို့ရဲ့ score ကဘယ်လောက်ရှိလဲဆိုတာကိုသူကပြန်ပြပေးမှာပါဒီမှာကျွန်တော်က4ခုပဲမှန်တယ်ဒီမှာကကျွန်တော်က9ခုမှန်တယ်ဒီမှာကကျွန်တော်က0ဒီမှာ0 0 0တကယ်လို့ကျွန်တော်တို့ကစားခဲ့မယ်ဆိုရင်အယောင်ပိုင်းတွေမှာဘာတွေလိုအပ်နေသေးလဲဘယ်အပိုင်းတွေကအားနည်းနေတယ်ဆိုတာကိုသိရှိမှာပါဒါဆိုရင်ကျွန်တော်တို့ဘယ်ပိုင်းတွေကိုပို့ပြီးလေ့လာသင်လဲပို့ပြီးတော့အားစိုက်သင်လဲဆိုတာကိုကျွန်တော်တို့သတိထားမိမှာဖြစ်တဲ့အတွက်ဒီ game ကကျွန်တော်တို့အတွက်အပြင်းနဲ့ပြေပြီးတော့ဘူတုတလည်းရတဲ့ game တစ်ခုဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နောက် game တစ်ခုကိုဆက်သွားလိုက်ရအောင်
နောက် game ကပန်တူးကိုလေ့ကျင့်တဲ့ game မှာဒီပန်တူးကိုလေ့ကျင့်တဲ့ game မှာဆိုရင်ကျွန်တော်တို့ Photoshop မှာသုံးတဲ့ key အတိုင်းကိုအသုံးပြုလို့ရပါတယ်ပထမဆုံး P ကိုထောက်ပြီးတော့ကျွန်တော်တို့ပန်တူးသစ်ကေတာလေးတစ်ခုပေါ်လာပါမယ်ပန်တူးသစ်ကေတာပေါ်ရင်သူပြထားတဲ့အတိုင်းကျွန်တော်တို့ပန်တူးကိုဆက်ရပါမယ်ပြီးရင်သူကဒီမှာ shift ဆိုရင် shift ကိုဖိပြီးတော့နှိပ်ရပါမယ်ဒီလိုနေရာတွေကြတော့သူကဒီမှာ key တွေပြထားပေးပါတယ် command z ဆိုရင်ပြန် undo လုပ်တာ shift command z ဆိုရင် redo command a ဆိုရင် clear state ဆိုတာကဒီအခြေအနေတစ်ခုလုံးကိုဒီလိုဟာတွေတစ်ခုလုံးကိုကျွန်တော်တို့ပြန်ပြီးတော့ဖျောက်ပေးတာပါဒါက order ပါ order ကကျွန်တော်တို့ဒီ shift ကိုနှိပ်ပြီးတော့ဒီမျိုးဆွဲတင်ရင်ပြီးရင် order ချက်ချင်းနှိပ်ပန်တူးရဲ့ဒီမြားလေးကိုလိုပြောင်းလဲကွေးနိုင်ပါတယ်ဒီမှာသူက tutorial တွေပဲပြတဲ့အတွက်ကျွန်တော်က tutorial တွေကို skip ပြီးတော့တပုံလောက်ရင်ဆွဲပြပါမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီဗီဒီယိုမှာ game တွေကိုအစမ်းဆော့ပြတာဖြစ်တဲ့အတွက်ကြောင့်ပါဒါဆိုရင်ဒီ game ကပန်တူးတွေကိုလေ့ကျင့်မှုအတွက်အကောင်းဆုံး game ဖြစ်တဲ့အပြင်ပန်တူးကိုကောင်းမကင်တက်တွေတဲ့ beginner တွေအတွက်လည်းဒီ game ကအထောက်အကူတနည်းအားဖြင့်ပြုလိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ကျွန်တော်တို့နောက်ထပ် game တစ်ခုကိုဆက်သွားကြရအောင်ဒီ game မှာကြတော့ကျွန်တော်တို့အစင်သစ်ပေးထားတဲ့စကားလုံးတွေကိုကျွန်တော်တို့ဒီပေးထားတဲ့အကွက်လေးထဲမှာရအောင်ထည့်ပေးရမှာဖြစ်ပါတယ်ဒီ game ရဲ့နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အချက်တစ်ချက်လည်းရှိပါသေးတယ်ဒါကိုကျွန်တော်ဒီ tutorial state ပြီးတာနဲ့ဆက်ပြီးပြောပြပေးသွားမှာပါဒါကသူဒီမှာ tutorial အနေနဲ့အစမ်းထည့်ပြလိုက်တာပါဒါကိုကျွန်တော်ဒီမှာ union substrate intercept difference ဆိုပြီးတော့ function ၄မျိုးရှိပါတယ်ဒီ function ၄မျိုးကိုအသုံးပြုပြီးဒီ game ကိုဆော့ကစားရမှာဖြစ်ပါတယ်ဒီမညီတဲ့အပိုင်းတွေရှိပါတယ်ဒီမညီတဲ့အပိုင်းတွေကိုကျွန်တော်တို့ကပြန်လဲတစ်ခုတည်းပေါင်းစည်းပေးရမှာပါဒါကြောင့်မို့သူဒီ union ဆိုတဲ့ဟာလေးကိုနှိပ်ခိုင်းပါတယ်ဒါဆိုရင်စကားလုံးတွေကိုလုံးတူစုတူစီတည်းပေါင်းစည်းသွားပြီဖြစ်ပါတယ် tutorial state ပြီးတဲ့အတွက်နောက်တစ်ဆင့်ကိုဆက်သွားပါမယ်ဒီလိုမျိုးကျွန်တော်တို့ထပ်ပြီးရင် union ကိုနှိပ်လိုက်တာနဲ့အလိုပေါင်းသွားပါမယ်ဒီမှာဆိုရင်ကျွန်တော်တို့ပေါင်းလာတဲ့ shape တွေကကိုကဒီ different function ကိုနှိပ်လိုက်ရင်ဘာဖြစ်လာမလဲ intercept function ကိုနှိပ်လိုက်ရင်ဘာဖြစ်လာမလဲ subtract function ကိုနှိပ်လိုက်ရင်ဘာဖြစ်လာမလဲ union ဆိုတဲ့ function ကိုနှိပ်လိုက်ဘာဖြစ်လာမလဲဆိုတာကိုပတ်သက်ပြီးကျွန်တော်တို့ဒီမှာဒါလေးကိုဖိပြီးတော့ဒါကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီလိုမျိုးရလာမယ်ဆိုတာကိုကြည့်လို့ရပါတယ်ဒီမှာသူ့လိုချင်တာကဒီလကြံပုံစံပါဒါကိုကျွန်တော်တို့လကြံပုံရအောင်လုပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင် substrate နှိပ်လိုက်ရင်လကြံရပါပြီဒါကတော့ tutorial state မဟုတ်တော့ဘဲနဲ့ကိုမကိုအသုံးချရမယ့် state ဖြစ်ပါတယ်ဒါဆိုရင်သူလိုချင်တဲ့ပုံရပါပြီကျွန်တော်တို့ Illustrator မှာလည်းဒီလိုမျိုး function လေးတွေရှိတဲ့အတွက် shape ရဲ့သဘောတရားတွေကိုကျွန်တော်တို့ဒီလိုမျိုးလုပ်ရင်ဒီလိုမျိုးရမယ်ဆိုတဲ့ဟာတွေကိုဒီ game မှာအများကြီးလေ့လာလို့ရပါတယ်
ဒါဆိုရင်ကျွန်တော်တို့ graphic designer တွေအတွက်ထုတ်ထားတဲ့ game တွေကိုသိရှိပြီးသွားပြီထင်ပါတယ်တင်လဲဒီ game တွေကိုဆော့ရင်ကျင်းနေမိမှာပါဒီ game တွေရဲ့ link ကိုတော့ကျွန်တော် description မှာရေးသွားပေးပါမယ်ကျွန်တော်တို့ channel ကတင်ဆက်တဲ့အစီအစဉ်တွေကိုသဘောကျတယ်ဆိုရင်ကျွန်တော်တို့ရဲ့ YouTube page လေးကိုလည်း subscribe လုပ်သွားပေးပါဘေးနားကခေါင်းလုံးလေးကိုလည်းနှိပ်သွားဖို့မမေ့ပါနဲ့ပြီးတော့ like and share ကိုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်အားလုံးကိုဒီကနေပဲကျေးဇူးတင်ပါတယ်ပြောရင်းနဲ့ဒီစီစဉ်လေးကိုဒီမှာပဲနှုတ်ဆက်ပြရစီခင်ဗျာ